ဟုတ်ကဲ့မြန်မာနိုင်ငံရဲ့စာအာဏာရှင်တော်လှန်ရေးဟာအခုဆိုရင်3နှစ်ကျော်ကြာမြင့်လာခဲ့ပါပြီ။တော်လှန်ရေးရဲ့အစပိုင်းကာလတွေမှာတိုက်ရိုက်ခိုက်ရေးရောလက်နက်အင်အားပါပြည့်စုံမှုမရှိသေးတာကြောင့်စစ်အနိုင်တိုက်ရေးဆိုတာထက်နိုင်ငံရေးအရာအသိမှတ်ပြုခံရရေးဘက်ကိုစောင်းပေးပြီးတော့ကြိုးပမ်းခဲ့ကြပါတယ်။တော်လှန်ရေးနှစ်နှစ်ကျော်ကြာလာတဲ့အခါမှာတော့စစ်ရေးကနိုင်ငံရေးထက်ရှေ့ရောက်လာပါတယ်။အထူးသဖြင့်ပြီးခဲ့တဲ့2023ခုနှစ်အောက်တိုဘာလ28ရက်နေ့မှာစတင်ခဲ့တဲ့2029စစ်ဆင်ရေးနောက်ပိုင်းမှာစစ်ရေးရပိုပြီးတော့အချိန်မြင့်လာပါတယ်။ဒီနေထားမှာပဲစစ်ကောင်စီဘက်ကကစားကွက်တွေပြောင်းလာပါတယ်။ပြည်ပအင်အားကြီးနိုင်ငံတွေနဲ့အပေးယူလုပ်ပြီးတော်လှန်ရေးအင်အားစုတွေကိုဖိနှိပ်ဖို့ကြိုးစားလာတာကိုလည်းတွေ့မြင်ရပါတယ်။အထူးသဖြင့်အိန္ဒိချင်းတရုတ်နိုင်ငံဟာစစ်ကောင်စီဘက်ကပြောင်ပြောင်တင်းတင်းရပ်တည်လာခဲ့ပါတယ်။ဒီအချိန်မှာပဲတော်လိုင်းရေးအင်အားစုတွေကြားထဲမှာတပ်ပေါင်းစုဖွဲ့စည်းရေးနဲ့ပတ်သက်ပြီးတိုက်တိုက်တွန်းတွန်းပြောဆိုလာကြတာတွေ့ရပါတယ်။ဒီနေ့အစီအစဉ်ကတော့အခုရပိုင်တွင်းမှာသတင်းပေးနေတဲ့စကားစကောင်းဆောင်ရဲ့တရုတ်ခရီးစဉ်အပါအဝင်တော်လိုင်းရေးမှာတပ်ပေါင်းစုဖွဲ့ရေးဟာဘလောက်အရေးကြီးသလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်။ဆွေးနွေးဖို့အတွက်တရားလွှတ်တော်ရှေ့နေကြီးဆရာဦးကြီးမြင့်ကိုဖိတ်ခေါ်ထားပါတယ်။ဟုတ်ကဲ့ဆရာမင်္ဂလာပါ။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ဆရာအဲ့တော့ကျမဟိုပထမဆုံးမေးချင်တာကဒီစက္ကစကောင်းဆောင်ရဲ့ပေါ့နော်တရုတ်ခီးစင်နဲ့ပတ်သက်ပါတယ်ဆရာအဲ့တော့မကြာခင်မှာတရုတ်ကိုသွားတော့မယ်ဆိုတဲ့သတင်းမျိုးတွေထွက်နေတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဆရာအမြင်ကိုအရင်ဆုံးသိချင်ပါတယ်ဆရာอ๋อตัวอซีเว้ก็တော့โหปีเก้มาลงมาหมดพี่อ่ะยูนานมาลงมาแม้กองมิวซีมันกินเนี่ยปัดติโลโหลงมาอซีเว้ป่ะไอ้นี่มาวินจုတ်สิ่นนี่เต็มมาป่ะเออเวียดนามลาวกัมพูชาไทยป่ะไอ้หลูเต็มပြီးတော့นี่ကျွန်တော်တို့ဒီแม้กองมิวซีมันกินเนี่ยปัดติတဲ့ဥစ္စာတွေเออไอ้กิษาတွေอธิกถาซွေးမျိုးจักมาป่ะคาไลน์ဆိုရင်တော့နိုင်ငံခြားရေးဝင်တက်တယ်ဥမာပြီးอ่ะအခုဆိုလို့ရှိရင်ဝန်ကြီးချုပ်လေတာဝန်ယူထားတဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်တက်ရောက်နိုင်တယ်လို့ဒီလိုတန်တေထွက်တယ်ပေါ့နော်အဲ့တော့ဟိုဒါနဲ့ပတ်သက်လို့ဟိုတီမီချက်တွေကတော့မျိုးစုံပြီးတာပေါ့နော်ပြီးတဲ့အထက်မှာကျွန်တော်တို့အမြင်ကတော့ဟိုသူ့ကိုပွဲထုတ်လိုက်တာပေါ့နော်ဟိုဒီတိုင်းသူအလေးတူပြီးမသွားဘူးတရုတ်ပြည်ကသူ့ကိုမဖိတ်ဘူးပေါ့သူကရုရှားကိုကြည်ညင်းသွားတယ်ရုပ်မူသွားဘူးဟိုကသူ့ကိုမဖိတ်ဘူးအဲ့ဒီအစင်ကနေပြီးတော့သူ့ကိုပွဲထုတ်ပြီးတော့အဲပြန်ပြီးတော့သူ့ဘက်ကရက်တဲ့အကြောင်းကိုထပ်ပြီးတော့တန်ရေးတမန်ရေးရအတိပေးလိုက်တဲ့သဘောလဲဆန္ဒပေါ့နော်အဲ့ဒီလိုပဲကျွန်တော်တော့ယူဆပါတယ်အဲ့တော့ဟိုတရုတ်ကထဲထဲဝင်ဝင်ပါနေပြီဆိုတော့ဟိုပို့ပြီးတော့ထူကြလာကြတော့သိမမြင်ပါဘူးဟိုတန်တမာရေးရရပ်ကြတာကိုကဘာတိအောင်သူတို့အာဆီယံနိုင်ငံတွေတိအောင်လို့ဟိုအာဆီယံနိုင်ငံတွေကိုနည်းနည်းဟိုလှုပ်လိုက်တဲ့သဘောပေါ့နော်ဘင်းတို့ဘဝဘက်ကရက်လာကြီးကငါရှိတယ်ဆိုတဲ့သဘောမျိုးအဲ့လိုလှုပ်လိုက်တဲ့သဘောပေါ့နော်အာဆီယံနိုင်ငံတွေရလည်းပဲအခုဒီကျွန်တော်ဒီအစည်းအဝေးကြီးမှာကြီးလိုက်တဲ့အခါမှာအပီကထိပ်ပြီးစုကြီးမှာကြည့်တဲ့အခါမှာအဲဗမာပြည်မှာ2025မှာလုံမဲ့ရွေးကောက်ပွဲနဲ့ပတ်သက်လို့ကန့်ကွက်တယ်ဆိုတဲ့စကားကိုတယောက်မှမပြောကြဘူး။အမေရိကန်နိုင်ငံရေးဝန်ကြီးတယောက်ပဲပြောတယ်။အဲတော့အဲ့ဒီခါဟာဟိုစကားထပ်ပြီးတော့တခါနောက်ထပ်ပွဲထုတ်လိုက်တာပေါ့။အဲ့ဒီသဘောပဲ။သို့တော်လည်းပဲပီကင်းကိုသွားပြီးရှီကျင်းမင်းနဲ့မတွေ့မချင်းလာတော့ဘာမှထူးခြားလာမှာမဟုတ်ဘူး။လို့အဲ့လိုပဲကျွန်တော်တို့ယူဆပါတယ်ကြည့်။ဟုတ်ကဲ့ဆရာအဲ့တော့ဟိုဒီတရုတ်ရဲ့ပျောင်ပျောင်တင်းတင်းရက်တီလာမှုနဲ့ပတ်သက်လို့ရှိရင်အဲ့တော့ပြည်တွင်းမှာလည်းပေါ့နော်အမျိုးမျိုးပေါ့ဟိုစိုးရင်စိတ်တွေရှိနေတာလည်းရှိတယ်ပေါ့လေနောက်ပြီးလို့ရှိရင်ဟိုပေါ့နော်ဒီတရုတ်နိုင်ငံရဲ့လုပ်ရက်အတွက်ပေါ့နော်ဟိုစိတ်ထဲမှာပေါ့နော်စိတ်ထဲမှာဟိုမဖြစ်သင့်ဘူးလို့ယူဆကြတဲ့အုပ်စုတွေကလည်းရှိတဲ့အခါကျတော့ဆုံးကဟိုအခုရပိုင်းအတွင်းမှာဆိုလို့ရှိရင်လည်းဒါတရုတ်ပုံချောင်းပြစ်ခံရတယ်လို့ပေါ့နော်ကောင်စစ်ဝင်ယုံပြစ်ခံရတယ်လို့ဒီလိုသတင်းမျိုးတွေဟာပြူစောတိတွေကပြစ်သွားတယ်ဆိုတာမျိုးတွေဟိုလိုလိုဒီလိုလိုသတင်းတွေပေါ့နော်ဖက်လာတာတွေရှိပါတယ်ဆရာဒါနဲ့ပတ်သက်ပြီးတော့ဆရာအမြင်ကိုလည်းသုံးသပ်ပေးပါအောင်ဆရာအဲပရမတော့ကျွန်တော်ကတော်အားအသင့်နေရတော်တော်လေးရဲ့ဇေယအတိရဲတာပေါ့အတိရဲတာမှာနှစ်မျိုးပေါ့အဲတစ်ကတော့စစ်ကောင်စီကိုနှိုက်ကအလားအပယ်ပိုင်းကနေပြီးတော့လုတ်ခိုင်းလိုက်တယ်ဆိုရင်တော့တော်တော်မှားသွားတာပေါ့တော်တော်မှားတယ်လို့ရတယ်ဒါမှမဟုတ်အောက်ကလူတွေကပဲဟလားအပေါ်ကလူကြီးတွေစိတ်တော်တိဘောင်းတော်ညိစိတ်တော်တိဖြစ်အောင်လို့
အောက်ကလှုပ်ပြလိုက်တယ်လှုပ်ပြလိုက်တယ်ပေါ့ဗျာအဲအဲ့လိုပေါ့အဲအဲ့လိုမြန်လာပေါ့အဲ့တော့အဲ့လိုအောက်ကအပေါ်ကနေလှုပ်တယ်ဆိုရင်တော့အတိတ်ပြတမျိုးတက်တာတက်ရောက်တာပေါ့အောက်ကနေပြီးတော့လူကြီးတွေကြိုက်လှုပ်တယ်ဆိုလို့ရှိရင်အတိတ်ပြတော့တမျိုးတက်ရောက်တာအစ်စ်ကောင်ကြီးကတော့ဘာမှသေချာမပြောဘဲနဲ့စုံသားမအောင်မယ်လို့ပြောတယ်ဆိုတဲ့ဟာအဲစုံသားမအောင်မယ်လို့ပြောတယ်ဆိုတဲ့ကဒါပေါ့တိပေါ့လျှော်ပဲဆိုတော့အပေါ်ကတိပုံရတယ်ဒီရတော့ခံအကဲခါတယ်အဲ့တော့ဘာလဲဆိုတော့သူတို့ဒီလိုတရုတ်ကတစ်ဖက်ကတော့သံတမန်ကြီးရရက်ပြမယ်လို့တစ်ဖက်မှာတော့စစ်ပွဲတွေရှုံးနေတယ်မြို့နယ်တွေမြို့တွေသိမ့်နေရတယ်ဟိုကလည်းပြောတာနားမထောင်ဘူးဆိုတော့အဲနည်းနည်းလေးပေါ့ဗျာအဲသူတို့ကလည်းပြန်လှုပ်ရတာပေါ့နော်အဲလှုပ်ပြကျွန်တော်မကျေနပ်ဘူးပေါ့ဗျာအဲအဲ့လိုလည်းသက်ရောက်တယ်ပေါ့နောက်တစ်ချက်ကဘာလဲဆိုတော့အဲဒီဘက်ကတော်လှန်ရေးတပ်တွေကိုလည်းပဲဝန်နေပေးတာပေါ့ဘာလဲဆိုလို့ရှိရင်တရုတ်တပ်တွေဝင်လာအောင်မအားလို့လုပ်လို့ရတယ်အဲအဲ့လိုပေါ့အဲအဲ့သဘောမျိုးပေါ့တရုတ်တပ်တွေဝင်လာလိမ့်မယ်ဒီဘက်ကလည်းတရုတ်တပ်တွေဝင်ဝင်ဖို့ကောင်းတယ်ဝင်နိုင်နေအောင်ကျွန်တော်တို့လှုပ်လိုက်ပြီခင်ဗျားသဘောပဲဆိုတဲ့သဘောမျိုးဒီလိုလည်းပဲအဲအဲ့လိုအဓိပ္ပာယ်မျိုးတွေအမျိုးစုံထွက်နိုင်တာပေါ့နော်တော်တော်လည်းဘာပဲဖြစ်ဖြစ်ဒီကိစ္စကတော့ဟိုကျွန်တော်တို့ဟိုပြော child play ပေါ့ဗျာကလေးကစားကလေးကစားကွက်ပါပဲเนาะကလေးကစားကွက်ပါပဲအဲဘာမှဒီကနေဩဇာတက်ရောက်ပြီးဩဇာတက်ရောက်မှုကြီးလိမ့်မယ်လို့တော့ကျွန်တော်မြင်ဆပါဘူးဟုတ်ကဲ့ဆရာဟုတ်ကဲ့ဆိုတော့အခုချိန်မှာကျမတို့ဒါ new dollar ရေးစခဲ့တာဆိုလို့ရှိရင်လည်း3နှစ်ကျော်ကြာလာပြီပေါ့နော်အဲ့တော့အဲ့ဒီအချိန်မှာပဲဒီ2029နောက်ပိုင်းမှာစည်းရေးတွေအချိန်မြင့်လာတယ်ပေါ့နော်အခုတခါကျတော့ဒီနိုင်ငံရေးအချို့အခွင့်အရေးအလှည့်ပြောင်းနေလဲမြင်လာတဲ့အနေအထားမျိုးမှာအခုချိန်မှာပေါ့နော်ဆက်နိုင်တဲ့ရေးရပိုအရေးကြီးတယ်ဆိုတော့အတွေးခေါ်တွေကပို့ပြီးတော့ရှေ့ကိုရောက်လာတော့ပေါ့လေအဲ့တော့ဒါကြောင့်လဲဒီနေရာပေါင်းစုံမှာဒီတပ်ပေါင်းစုဖွဲ့ပြီးတိုက်ကြဖို့ဆိုတဲ့အတန်ကြီးကြားနေရတယ်ပေါ့ဆရာအဲ့တော့ဒီအပေါ်မှာဆရာရဲ့အမြင်ကိုလဲပြောပြပါအောင်ဆရာအခုကျွန်တော်တို့အခုမင်းအွန်လိုင်းကိုဖိတ်တယ်လို့တရုတ်ကတန်တမာကြီးတွေမြင့်လာတယ်ဆိုတာဟာကျွန်တော်တနည်းအားဖြင့်ကျွန်တော်တို့စစ်မနိုင်လို့ပဲစစ်မနိုင်လို့ပဲစစ်မကျွန်တော်တို့ဘက်ကစစ်နိုင်နာတွေပြလာပြီးတော့အောင်ပွဲတွေရလာပြီဆိုရင်တို့ဒီလိုအတင့်ရဲတဲ့တရုတ်ဘက်ကဗျောင်ရက်ထားတွေတို့လုံမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကအခုခါကမှတော့ဗျောင်ရက်လာပြီအစီအံကလည်းပဲဟိုလိုဒီလိုလောက်လာပြီအဲ့လိုဖြစ်လာတဲ့အခါမှာကျွန်တော်တို့တွေကဘာလဲဆိုလို့ရှိရင်အဓိကတော့ကျွန်တော်တို့အီယိုတွေကစစ်နိုင်တယ်ပြီးမကြီးကကျွန်တော်စစ်မနိုင်ဘူးဖြစ်နေတယ်အဲ့ဒီပုံမှာမူတည်ပြီးတော့အဲကျွန်တော်တို့ဖိအားပြည်တွင်းပြည်ပဖိအားတွေခံရတာပဲဒါကြောင့်မလို့အဲဒီလေလာသူတွေကပေါ့ဗျာသူဒေသနာလုပ်တဲ့လူတွေပြည်သူတွေကနော်တတ်တွေကအဒီတိုင်းတော့မဖြစ်ဘူးဒီတိုင်းအီးနေတော့မဖြစ်ဘူးတပ်ပေါင်းစုဖွဲ့ပြီးတိုက်မှရလိမ့်မယ်ဆိုတဲ့အတန်လေးပေါ့ဗျာအဒီတိုင်းဆိုရင်စစ်မနိုင်လို့တော့မဖြစ်ဘူးဆိုတဲ့အတန်လေးညံလာတယ်ပေါ့အဲအဲ့ဒီဟာပေါ့အဲ့တော့အဲ့နဲ့ဘာလို့ပြပမြန်မာနိုင်ငံကြီးကျွမ်းကျင်တဲ့သူတွေသူတွေအမြင်ကဥပမာ ICGR ဆိုလို့ရှိရင် Richard Horsey တို့ဟဲ့လား David Medicine တို့ကိုနှိုက်ကလည်းပဲ LUG 3နှစ်မြောက်နေမှာပြောတာလေစကားတွေရာဆိုလို့ရှိရင်ဘာလို့ပြော energy ကလှုပ်ဆောင်နေနေရအဲလှုပ်ဆောင်မှုတွေမှာစီးရီလှုပ်ဆောင်မှုတွေမှာလိုအပ်ချက်တွေတွေ့နေသေးတယ်ဒီတိုင်းတော့မဖြစ်သေးဘူးဒါပြင်းစင်ဖွဲ့ပြီးတော့ဒါတွေလှုပ်ဖို့လိုအပ်တယ်ဆိုပြီးတော့ပြည်ပကမြန်မာအရေးကျွမ်းကျင်သူတွေကလည်းဒီလိုပြောလာတဲ့စကားတွေရှိတယ်ပေါ့ဗျာအဲ့တော့အဲ့ဒီတော့ဘာဖြစ်လာလဲဆိုတော့အဲကျွန်တော်တို့အခုအေးရှားနိုင်ငံတွေမှာလည်းပဲဒီအစည်းအဝေးထိပ်သီးစုကြီးမှာလည်းပဲ2025ရွေးကောက်ပွဲကြီးကိုဟိုကန့်ကွက်တဲ့အသံတွေမကြားဘူးအမေရိကန်နိုင်ငံခြားရေးဝန်ကြီးကလွှဲလို့မကြားဘူးအဲ့တော့မလို့ဒီတိုင်းဆိုရင်တော့မဖြစ်ဘူးတရုတ်ဖိအားတွေကလည်းအေးအိုတွေဘက်ကများလာပြီများလာတော့ငါတို့စစ်အနိုင်တိုက်မှာဖြစ်မယ်စစ်နိုင်တိုက်ဖို့ဆိုရင်လည်း NUG တကူတဲတော့မဖြစ်တော့ဘူးနော် NUG နဲ့ပေါင်းပြီးတော့တပ်ပေါင်းစုကြီးနဲ့တိုက်မှာရတော့မယ်ဆိုပြီးတော့ဒီလိုအဲဒီလိုအသံတွေထွက်လာတယ်အဲ့တော့စစ်နိုင်အောင်တိုက်ရမယ်စစ်နိုင်အောင်တိုက်လို့ရှိရင်စစ်နိုင်လို့ရှိရင်ဖိအားတွေညှော့သွားမယ်ပြည်သူတွေလည်းမြင်မြန်လွတ်မြောက်မယ်ဟာတနေ့တော့အဲ့တနေ့တော့ဘယ်နေ့မှမသိခဲ့လွတ်မြောက်မယ့်အချိန်ကိုပြည်သူတွေကစောင့်နေလို့မဖြစ်ဘူးပြည်သူတွေအရန်ပင်ပန်းနေပြီပေါ့နော်အဲတနေ့တော့လွတ်မြောက်မှာပဲဆိုတာမျိုးမြင်မြန်လွတ်မြောက်အောင်ပြောကလူတွေကတပ်ပေါင်းစုနဲ့ဖွဲ့တိုက်ပါမှဖြစ်တော်မယ်ဆိုတာဒါကြောင့်မလို့ပြောတာလေလို့
တပ်ပေါင်းနေရာပေါင်းစုံကပြောလာတယ်လို့ကျွန်တော်ဒီလိုဒေတာတွေ့ရှိရပါတယ်ခင်ဗျာဟုတ်ကဲ့အဲ့တော့တချို့ကဆိုလို့ရှိရင်တက်ပေါင်းစုဖွဲ့နိုင်ရင်နိုင်မယ်တက်ပေါင်းစုမဖွဲ့နိုင်ရင်ရှုံးမယ်ဆိုတဲ့အနေအထားမျိုးဒီသုံးသပ်နေကြရလဲတွေ့တဲ့အခါကျတော့ဒီတက်ပေါင်းစုဖွဲ့မယ်ဆိုရင်ကောဆရာဘယ်လိုဖွဲ့တင်တယ်လဲပေါ့နော်ဘယ်သူတွေနဲ့ဘယ်အဖွဲ့မျိုးတွေပါတင်တယ်လဲပေါ့နော်ဆရာသူကတပ်ပေါင်းစုဖွဲ့လေဆိုတာအတိတ်ကလည်းအဲ့လိုဖွဲ့ခဲ့ဘူးလေပေါ့ဒါကကျွန်တော်တို့လည်းအတွေ့အကြုံတွေစာတွေ့အတွေ့အကြုံတွေလက်တွေ့အတွေ့အကြုံတွေအများကြီးဖြတ်ကန့်နေပါအဲ့တော့ကျွန်တော်တို့ဒီတစ်ခါဖွဲ့မဲ့တပ်ပေါင်းစုကတော့ဟုတ်နှစ်ဆင့်ဖွဲ့ရနှစ်ဆင့်ဖွဲ့ရမယ်ဒါထူးခြားတဲ့အခြေအနေရပထမအဆင့်ကကျွန်တော်တို့ပြည်နယ်ကသူ့ဘာသာသူ့ပြည်နယ်တွေမှာသူတပ်ပေါင်းစုဖွဲ့စရာမလိုပြည်နယ်တွေကသူ့လူမျိုးနဲ့သူ့တပ်တွေနဲ့အရင်တည်းကဖွဲ့ပြီးတော့ညီညွတ်ပြီးတော့သူတို့စစ်နိုင်နေတာစစ်မနိုင်သေးတာကကျွန်တော်ပြည်မကြီးရတယ်။ဒါကြောင့်စစ်မနိုင်သေးတဲ့ဟိုကကျွန်တော်လိုအပ်သလောက်ပေါ့စစ်မနိုင်သေးတဲ့ပြည်မကြီးမှာ NUG ကခေါင်းဆောင်ပြီးတော့ကျွန်တော်ဒီတပ်ပေါင်းစုကိုပြန်ပြီးတော့စနစ်တကျဖွဲ့ရမှာဖွဲ့ရမှာအဲ့တော့ပထမတဆင့်ကတော့ NUG ကပဲခေါင်းဆောင်ပြီးတော့ကော်မရှင်ဖွဲ့ရမှာကော်မရှင်ဖွဲ့ရမှာတပ်ပေါင်းစုပြည်မကြီးတပ်ပေါင်းစုဖွဲ့ဖို့အတွက်ကော်မရှင်စဖွဲ့ရမှာအဲ့ကော်မရှင်မှာတော့ပြည်တွင်းပြည်ပအတတ်ပညာရေးအသိပညာရှင်တွေအောက်ခြေတွေကစစ်တိုင်နေတဲ့ PDF တွေ LDP တွေအဲ့လိုလူပုဂ္ဂိုလ်တွေအဖွဲ့အစည်းတွေအဲ့ဒီကတင့်တော်တဲ့လူတွေကိုကျွန်တော်တို့ကသက်ဆိုင်ရာပုဂ္ဂိုလ်တွေကသက်ဆိုင်ရာပုဂ္ဂိုလ်တွေဖိတ်ခေါ်ပေါ့ NUG ကဖိတ်ခေါ်ပြီးတော့စည်ရင်းတောင်းရေးဖြစ်စီသူကိုယ်ရင်ကစည်ရင်းယူပြီးတော့ဖွဲ့စည်းရေးဖြစ်စီကော်မရှင်ကိုစဖွဲ့ရအဲ့ဒီကော်မရှင်ကနေပြီးတော့မှပြည်မကြီးတပ်ပေါင်းစုကိုကျွန်တော်တို့ NUG နဲ့ပေါင်းပြီးတော့ NUG နဲ့ပေါင်းပြီးတော့ဖွဲ့ရ NUG ကမာနကြီးနေလို့မရဘူးအာမင်းတို့လှုပ်ကြည့်ပေါ့ငါမင်းတို့ခိုက်တယ်လောက်အောင်မှာလားအဲ့လိုမာနကြီးနေလို့မရဘူးဒါတိုင်းပြည်ကျိုးအများကျိုးခုကလိုအပ်ချက်အရာမလို့ NUG ကပဲခေါင်းဆောင်ပြီးတော့ဒီပနမပြည်မကြီးတပ်ပေါင်းစုကိုဖွဲ့ရဒါပထမတစ်ဆင့်ပေါ့ဒုတိယအဆင့်ကြတဲ့အခါကျတော့ဘယ်လိုလုပ်အောင်မလဲဆိုပြီးအဲ့ပြည်မကြီးတပ်ပေါင်းစုကနေပြီးတော့နော်မစကိုင်းလိုပါတော့ကိုင်မယ်ပါလာမယ်ပေါ့နောက်တခါအဲ့လိုတခြားတက်ဖွဲ့တွေပါအခု ABS ရနေပြီဒါမျိုးနောက်တခါပြီးပါလူတွေလည်းပါလာမယ်အဲ့တော့တစ်က NUG ကခေါင်းဆောင်ဖွဲ့တယ်တစ်ကဖိတ်ခေါ်မယ်ဘသူတက်ပေါင်းစုမှာတော့ဖွဲ့မယ်အဲ့တော့တင့်တော်တဲ့လူတွေကလောကအတားဝင်ပြည်နယ်တွေကျွန်တော်တို့ချီကိုပြောပါဆိုပြီးတော့နီးနေဖြစ်စီပေါ့ဒါမှမဟုတ်တို့ကအဆိုပြုလိုက်ရင်တို့ကဖိတ်ခေါ်လိုက်တဲ့အခါမှာတက်ဆိုင်ပုဂ္ဂိုလ်တွေကကျွန်တော်ဘေကာနာနေပါနေမှာလေလို့ပြောလာလို့ဖြစ်စီကော်မရှင်ဖွဲ့ဘာမှလုပ်ပြီးတော့ပြည်တွင်းပြည် NUG ခေါင်းဆောင်ပြီးတော့အဲဒီမာကြီးစစ်ကော်မရှင်ဟိုတပ်ပေါင်းစုစဖွဲ့ရမယ်နောက်တစ်ဆင့်ကတော့ဘာလဲဆိုလို့ရှိရင်အဲ့ဒီကျွန်တော်တို့ပြည်မာကြီးမှညီးသွားပြီဆိုလို့ရှိရင်ကျွန်တော်ပြည်မာကြီးနဲ့ EO တွေနဲ့ပေါင်းပြီးတော့ပေါင်းပြီးတော့ကျွန်တော်တပ်ပေါင်းစုကိုဖွဲ့ရအဲ့တပ်ပေါင်းစုကြီးဖွဲ့တဲ့ခါငါတို့ဗမာပဲလူမျိုးအဲငါတို့ကလူမျိုးကြီးပဲအာလူတွေများတယ်ဒါတော့ငါတို့ကခေါင်းဆောင်ရမယ်အဲ့လိုတော့မရဘူးစစ်နိုင်နေတဲ့အဖွဲ့တွေ EO တွေကခေါင်းဆောင်ရမှာစစ်နိုင်နေတဲ့လူတွေကဥဆောင်ရမှာသူတို့ဥဆောင်မှုကဏ္ဍပေးရမယ်အဲ့လိုနည်းနဲ့ကျွန်တော်တပ်ပေါင်းစုကိုဒုတိယအဆင့်ဖွဲ့ရမှာပေါ့အဲ့လိုနည်းနဲ့လုပ်လို့ရှိရင်အဲကျွန်တော်တို့ကဟိုအများကြီးပေါ့လေအဆင့်ပြေမယ်အောင်မြင်နိုင်မယ်လို့ဒီလိုကျွန်တော်ပထမတော့ဒီလိုလေးပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်မလည်းတချို့သောစိတ်ရည်အမြင်ရှိတဲ့သူတွေကိုမေးကြည့်ပါတယ်အဲ့တော့သူတို့ပြောတာကအခုလောလောဆယ်ဆိုလို့ရှိရင်ဥပမာဆို K3 ဆီကဒါတပ်ပေါင်းစုပုံစံပဲပေါ့နော်ဒီလိုပြောကြတာမျိုးလည်းရှိရဒါစဖွဲ့ထားတဲ့သဘောပဲပေါ့နော်ဆိုတော့အဲ့လိုပြောနေတာရှိတဲ့အခါကျတော့အခုဆရာပြောတဲ့ဒီတပ်ပေါင်းစုဆိုတာကအခု K3 ဆီတို့ K2 K2 ဆီပေါ့ K2 ဆီဖြစ်သွားပြီတဲ့ K2 ဆီတို့နဲ့ဘာကွာလဲပေါ့ဆရာအဲ့တော့ဖွဲ့လိုက်ရင်ရောဘလို့အကျိုးကျေးဇူးမျိုးတွေရှိလာနိုင်မလဲဆရာဒါကအလွန်ကောင်းတဲ့မေးခွန်းပါပဲအဲ့တော့ဒီ K3C တို့ထွက်လာတဲ့ခါမှာကျွန်တော်အမတန်အားတက်တယ်ကျွန်တော် MUG ပုံမှာလည်းကျွန်တော်အမတန်လေးစားတယ်အဲ့ဒီ K3C မှာပါတဲ့လူတွေပုံမှာလည်းအမတန်လေးစားတယ်ကျွန်တော်လေးစားတယ်ကြိုဆိုတဲ့အကြောင်းလည်းကျွန်တော်ကိုယ်တိုင် Facebook မှာကျွန်တော်ကြီးညာချက်ထုတ်ပြီးတော့ကြိုဆိုခဲ့ပါတယ်ဝင်းမြောက်ဝင်းသာလည်းကြိုဆိုခဲ့ပါတယ်အဲ့တော့ K3C ကတော့ပါလဲဆို2008ကိုဖြစ်ရမယ်တက်ကစစ်တမ်းရပြန်ရမယ်ကျူးလွန်တဲ့ပြည်မှုတွေကိုလူတွေကအေးအေးယူခံရမယ်နော်အဲဒီနောက်တော့ကဒီချက်တွေမပိုင်တော့ကျွန်တော်တို့မဆိုးနွေးဘူးဆိုပြီးအဖွဲ့အချက်ရှစ်ချက်လောက်ပါတဲ့ပြင်ရချက်ထုတ်ခဲ့တယ်နောက်တော့က K2C ကလည်းဒီလိုပဲထပ်ပြီးတော့အဲဆောင်ရွက်ခဲ့တယ်ဆိုတော့ဒါအမတန်ကောင်းတဲ့ချက်ပဲသို့တော်လည်းဒီအချက်တွေကိုပဲမပြည့်စုံသေးဘူးဆိုပြီးတော့
အဖွဲ့73ဘွယ်ကနေပြီးတော့ဒီကနောက်ထပ်ဂျင်ညာရက်တွေလုထထောက်တယ်အတိုင်းသားတွေပဲလာဒဲနဲ့ကင်ထားတဲ့အဖွဲ့တွေရောလက်နက်ကင်တဲ့အဖွဲ့တွေရောဒါအဖွဲ့73ဘွယ်ထပ်ထုတ်သေးတယ်သူတို့ကလည်းပဲတော်ကောင်းပါတယ်သူတို့ထုတ်ထားတယ်လိကရညင်ညူးရေးပေါ့ညင်ညူးနဲ့စစ်တိုက်ဖို့ပဲသို့တော်လည်းပဲအဲ့ဒီအဖွဲ့တွေကကျွန်တော်တို့ခုပြောမယ့်ဟာ ਨੇ ဘာကွာလဲဆိုတော့သူတို့ကစစ်တိုက်ဖို့လို့ဖွဲ့တဲ့အဖွဲ့မဟုတ်ဘူးအဲ့ဖွဲ့ကသူတို့ရဲ့သဘောထားတွေကိုကြီးညာပြီးတော့မဟာမိတ်လုပ်တဲ့အဖွဲ့ဆိုတော့အခုဖွဲ့မဲ့ဘိုးစင့်ဟာလားဘိုးစင့်စစ်လားစတပ်ပေါင်းစုနဲ့ဆိုရင်တော့သူကနိုင်တယ်ပေါ့နိုင်နေတယ်ပေါ့ဘိုးစင့်တပ်ပေါင်းစုကတော့စစ်တိုက်မှာဟွာတော့သဘောထားကြီးညာချက်တွေထုတ်တယ်နော်မဟာမိတ်ပြုတယ်ပေါ့ကိုယ်စားတော့အတူတူပူအောင်မှုစစ်တိုက်မှာဆိုတော့အဲ့ဒီလိုတော့ထူးခြားတယ်ပေါ့နော်ဒါတော့ပူးတွဲပြီးစစ်တိုက်မယ်ဖွဲ့ပေါ့နော်အဲ့တော့အဲ့တော့ဖွဲ့လိုက်ရင်ဘာအကျိုးကျေးဇူးတွေရှိလာမလဲဆိုလို့တော့စင်ပေးစရာရှိပါတယ်အဲ့တော့မြဲမြံစစ်နိုင်ပြီးတော့ပြည်သူတွေမြဲမြံလွတ်မြောက်မယ်လူငယ်တွေအိမ်ပြန်နိုင်မယ်နောက်တစ်ချက်နောက်ဖက်ဒရယ်တပ်မတော်ဖွဲ့ဖို့အတွက်ကျွန်တော်အခြေခံကောင်းတွေရသွားမယ်ဖက်ဒရယ်တပ်မတော်ကြီးကကျွန်တော်ဖက်ဒရယ်နိုင်ငံတူထောင်ရင်ဖွဲ့ရအောင်ပါဘူးပြည်ဒီမှာကျွန်တော်တို့တပ်ပေါင်းစုနဲ့ကျွန်တော်စဖွဲ့ပြီးတော့အဲ့ဒီမှာ practicing လုပ်လိုက်ရင်အခြေခံကြောင်းတွေရောက်တော့ရှိရင်အဲ့မှာ federal တပ်မတော်ဖွဲ့ဖို့အတွက်လည်းအခြေခံတိစောက်ကြီးသားဖြစ်မယ်။အဲ့ဒီ federal democracy နိုင်ငံဒေါ်သကြီးတိစောက်တဲ့အခါမှာလည်းကျွန်တော်စုစုစည်းညီညွတ်နဲ့အလုပ်တွဲလုပ်လာခြင်းအားဖြင့်ဒီနိုင်ငံကိုတိစောက်တဲ့အခါမှာလည်းအခြေခံအုတ်မြစ်တွေကိုချမိသလိုကျွန်တော်တို့အချသလိုဖြစ်သွားမယ်အဲ့လိုပါ။နောက်တစ်ခါတပ်ပေါင်းစုကြီးပါမှာတော့ကျွန်တော်ကစစ်နိုင်တဲ့ EO တွေအကုန်ပါကြမှာ။ဒါမလို့ရခိုင်ကတော့ तू ကသိကြကြီးညာတာ။ဘာကြီးညာထားလဲဆိုတော့ကျွန်တော်တို့ကတော့ခွက်ထွက်ခြင်းနဲ့ခွက်ထွက်မယ်ဆိုတဲ့ဗောဓါမျိုးပြောထားတော့ तू ကတော့မဟာမိတ်အစ်စင်နဲ့ကျွန်တော်နဲ့ပေါင်းလို့ဒါမဟာမိတ်ပေါ့ तू ကတော့မဟာမိတ်ပဲလေ။အဲ့ရှိတယ်။ဒါမလို့ EO တွေတော်တော်များများတော့အကုန်ပါမှာတပ်ပေါင်းစုကပါကြပါလိမ့်။ဘာဖြစ်လို့လဲဆိုတော့ तू တို့ရင်နေရင်လည်းပဲ तू တို့မလုံခြုံဘူး။ तू တို့လည်းသိတယ်။မလုံခြုံတော့ပါဖို့ရှိတယ်။သို့တော့ကျွန်တော်တို့ကငါတို့ကဘီမာကြီးပဲလူရည်များတယ်နေရဲကျဲတယ်ဆိုပြီးကျွန်တော်အပေါ်စီးယူလို့မရအဲ့တော့စစ်နိုင်နေတဲ့ဒီ EOO တွေကိုတော့သူကဒီနေရာသူတို့ကိုထိတ်တန်းနေရာတွေပြီးပြီးတော့နော်အဲ့ဒီဟာတွေကတော့ကျွန်တော်အဲ့လိုကတော့ဘောဓာကြည့်ရမယ်နောက်တစ်ခါအဲ့ဒီတော့မှအဲ့တပ်ပေါင်းစုကြီးကနေစီဦးချုပ်တွေနော်စစ်ကော်မရှင်တွေဖွဲ့ရမယ်နော်နောက်တစ်ခါစစ်အဲစီးနဲ့ပတ်သက်တဲ့အမိတ်နဲ့ညွှန်ကြားချက်တွေဘီဝါနီးဘီဝါတွေဆွဲမယ်အဲ့လိုဆွဲပြီးတော့တိုက်တိုင်မှာတိုက်နိုင်ဖို့ကျွန်တော်တို့ဝိုင်းတိုက်ဖို့အခြေခံအချက်လက်တွေကိုကျွန်တော်တို့ကတိစောက်ပြီးသားရပါမယ်အဲဆိုပြီးတော့ဒီလိုကောင်းကျိုးတွေတော့ကျွန်တော်တို့တွေ့ပါတယ်နောက်တစ်ခါဒီတပ်ပေါင်းစုကြီးဖွဲ့တိုင်းမျိုးဆိုလို့ရှိရင်တော့ပြည်ပမှာရောက်နေတဲ့ကျွန်တော်တို့အဖွဲ့အစည်းတွေကလည်းဝိုင်းဝန်းပြီးတော့ဟလာအကြံဉာဏ်အားဖြင့်ကိုယ်ရင်ပါဝင်တာတွေဒါမျိုးတွေပေါ့ဗျာအဲ့လိုအကျိုးကျေးဇူးတွေဖြစ်လာမယ်နောက်တစ်ခါတော့ဒီနောက်တစ်ခါပါလဲဆိုပြည်တော်စုဒီတကယ်လို့သာပဲဒီအဖွဲ့အစည်းအဖွဲ့ပြီးစစ်မတိုက်နိုင်ဘူးဆိုရင်မအောင်မြင်နိုင်ဘူးပေါ့အဲမအောင်မြင်တကယ်လို့သာဒီအဖွဲ့အစည်းမဖြစ်စည်းနိုင်ဘူးဆိုပြောရင်ဖက်ဒရယ်နိုင်ငံတိဆောက်ရေးကိုထိခိုက်နိုင်တယ်ဖက်ဒရယ်နိုင်ငံတိဆောက်ရေးကိုထိခိုက်သွားနိုင်မယ်ဘာတွေဖြစ်သွားမလဲဆိုလို့ရှိရင်ကျွန်တော်ဒီကအခြေခံအချက်ဒီလိုတပ်ပေါင်းစုမှုနဲ့စုတိုက်တဲ့ဟာနဲ့မစခဲ့ဘူးဆိုလို့ရှိရင်ကွန်ဖန်ထရိတ်တွေဖြစ်ကုန်လိမ့်မယ်နော်နောက်ကြတော့မှကျွန်တော်တို့ကထပြီးတော့အခုတွေအခြေခံချက်တွေစပေါ့မထားဘဲနဲ့ပေါ့မလုပ်ခဲ့ရင်ကျွန်တော်ကွန်ဖန်ထရိတ်တွေဖြစ်ကုန်လိမ့်မယ်အဲ့တော့ဖက်ဒရယ်နိုင်ငံတည်ဆောက်ဖို့ဆိုရတဲ့ကွန်ဖန်ထရိတ်တွေဖြစ်ကုန်လိမ့်မယ်ဒါကြောင့်တပ်ပေါင်းစုဟာစစ်ရေးမှာလည်းစစ်ပွဲနိုင်မှုအရေးကြီးတယ်လို့နောက်တည်ဆောက်မဲ့အနာကဖက်ဒရယ်နိုင်ငံတည်ဆောက်ဖို့မှာလည်းအလွန်အရေးကြီးတယ်ဆိုတော့ကျွန်တော်တို့နိုင်ငံရေးကြီးကလည်းတွေ့ရပါတယ်လို့အဲဒီလိုကျွန်တော်တွေ့ရပါတယ်ဒါမှမဟုတ်အဲ့မှာတော့ဗမာတွေကတော့အပေါ်စီးမယူနဲ့ပေါ့ဗျာအဲအဲ့ဒီဟာကတော့တိတ်အရေးကြီးပါတယ်လို့အဲ့လိုတော့ကျွန်တော်စပြောနေမှာပဲနော်ဟုတ်ကဲ့ဆရာဆိုတော့ဒီဒါနဲ့ပတ်သက်ပြီးတော့ခုဆရာပြောတော့ကျွန်မဒီဖက်ဒရယ်ကိစ္စပဲကိုနည်းနည်းလောက်သွားလိုက်ရှင်ပါတယ်အဲ့တော့တချို့အယူအဆကမြန်မာနိုင်ငံကဖက်ဒရယ်ပဲသွားသွားဟလာကွန်ဖက်ဒရိတ်ပဲသွားသွားအရေးကြီးတာဆက်အာဏာရှင်စနစ်အောက်ကလွတ်မြောက်ဖို့ပေါ့နော်ဒါကပို့ပြီးတော့အရေးကြီးတယ်ဆိုတဲ့ပုံစံမျိုးနဲ့ရှင်းကပ်ဆောင်ရွက်နေကြတာမျိုးကြီးလည်းရှိတယ်ပေါ့ဒီပေါ်မှာရောဆရာသဘောထားဘယ်လိုရှိသလဲရှင်အဲ့ဒါအမှန်ပဲအတရားကိန်းတော့အမှန်ပဲဘာလို့ကျွန်တော်တို့ဒီနိုင်ငံရေးတုတေသီတွေပေါ့ဗျာနိုင်ငံရေးမှာထဲထဲဝင်တုတေသီလုပ်နေတဲ့လူတွေပြောတဲ့စကားရှိတယ်ဗျာအဲ့ဒါတော့ဘာလဲဆိုလို့ရှိရင်ဒီစီးရေးမှာတဲ့နော်စစ်တိုက်နေတဲ့အချိန်မှာနိုင်ငံရေးဆိုတာမရှိဘူးတဲ့
စစ်တိုက်နေတဲ့အချိန်မှာနိုင်ငံရေးဆိုတာမရှိဘူးလေစစ်တိုက်စစ်နိုင်မှုပဲအဓိကပဲတဲ့အဲ့ဒါတော့မလို့ဟလာဒီကျွန်တော်တို့ကဒီစစ်တိုက်ဖို့အတွက်ပဲ UDP လောက်ရမယ်အဲ့ဒီဟာကိုနိုင်ငံရေးကဒုတိယအုပ်ချုပ်ရေးဆိုတာကဒုတိယပဲအဲအဲ့ဒီလိုဟိုကျွန်တော်တို့သဘောထားမထားနိုင်ဘူးဆိုရင်တော့အဲကျွန်တော်တို့အဲဟိုကျွန်တော်တို့ကစစ်နိုင်ဖို့ခက်လိမ့်မယ်အနာဂတ်ဒီဆောင်ရည်ခက်လိမ့်မယ်လို့เนาะဒီလိုလည်းပြောချင်ပါတယ်ဗျာโอเคโอเคเสียอ่ะแล้วส่งมาตับป้องสุกิสาอุเสร็จပြီးတော့ตั้วလိုက်ပါမယ်เสียအဲ့ဒီမှာအခုကျမတို့ဆွေးနွေးနေတာတကူကဒီမှာစကိုင်းလိုနေရာမျိုးပေါ့เนาะစကိုင်းလိုနေရာမျိုးမှာဒီတော်လှန်ရေးအဖွဲ့တွေကဒီစုစုစီစီမရှိကြဘူးဆိုတာမျိုးတွေအများအားကျမတို့ကြားရပါတယ်အဲ့ဒါမျိုးတွေဆိုတော့ဒါတွေဘောဘလို့စုစည်းတင်တယ်လဲပေါ့เนาะအဲ့ဒါမှာဒါနဲ့ပတ်သက်ပြီးဆရာအမြင်လည်းပြောပေးပါအောင်ရှင်အဲ့တကယ်တော့ဒီစကိုင်းတိုင်းကငွေဦးတော်လှန်ရေးစတွေကစွန့်စားပြီးတော့တိုက်ပွဲဝင်နေတဲ့တိုင်းမှာเนาะတိုက်ခဲ့တဲ့တိုင်းလူလူထောက်ခံမှုရတယ်ပြည်ပရောက်မြန်မာတွေရဲ့တခဲနဲ့ထောက်ခံမှုတွေရတယ်စစ်လည်းပဲတကယ်နိုင်ခဲ့ပါတယ်အားလည်းရှိပါတယ်စစ်အစိုးရလည်းလုံးဝမထင်ခဲ့ဘူးလုံးဝမထင်ဘူးเนาะအဲ့ဒီကြားတွေကရရလက်နဲ့လောက်လေးတူပြီးနေစားပြီးတိုက်ခဲ့တာစကိုင်းမှာသို့တော်လည်းနောက်ပိုင်းမှာစူးစီးမှုတွေပြတ်သွားပြီးအားနည်းလာတဲ့အကြောင်းရင်းကတော့ကျွန်တော်တို့ရဲ့ဥဆောင်အဖွဲ့ကြီးဖြစ်တဲ့လူဦးတော်လှန်ရေးဥဆောင်အဖွဲ့ကြီးဖြစ်တဲ့ NUG ရဲ့ viewer အမှားခေါင်းဆောင်မှုအမှားတွေကြောင့်ဆိုတာကိုကျွန်တော်တို့ကဖတ်တွေ့ရတယ်အဲ့ဒါဘာလဲဆိုဘယ်လိုမှားတာလဲဆိုလို့ရှိရင်ဟိုသူတို့ကခုချိန်မှာပါတီနိုင်ငံရေးကိုဟိုထိတ်တန့်မထားဘူးစစ်နိုင်ဖို့ပဲအရေးကြီးတယ်စစ်အာဏာရှင်ပြုတ်ရဖို့ပဲအရေးကြီးတယ်အဲ့ဒီအစား NLD အာဏာပြန်ရဖို့အတွက်တခါတည်းတွဲပြီးတော့ဘူးတွဲတိဆောက်လိုက်တာအဲ့ဒီအမှားကကျူးလွန်လိုက်တာပဲဘယ်လိုအဲ့ဒီအမှားကဘာလဲဆိုလို့ရှိရင် NLD ပါတီဝင်နေတဲ့ NLD အမှားကန်တွေကိုအခြေခံထားပြီးတော့ပတ်သုံးလို့ဖွဲ့ချလိုက်တာပဲသူကနေပြီးတော့ရင်ဟဲ့လားအုပ်ချုပ်ရေးအခွန်ကောက်ခံရေးစည်ရေးလုံခြုံရေးတွေသွားကိုင်းလိုက်တာပဲအဲ့တော့ငကူတွေကလောက်လေးနဲ့တူမီနဲ့တိုက်လာတဲ့လူတွေကငါအောက်ဝင်မဝင်လို့ရှိရင်မင်းတို့ရန်သူပဲဒါပဲရန်သူပဲအဲ့ဒီမှာရန်သူတတ်မှတ်ပလိုက်တာပဲအဲ့ဒီမှာစိတ်ရှိရှိနဲ့စီယုံပြီးတော့အဲ့ဒီမှာတို့ကဒီတို့တွေကိုဒီဒုနာပါတုံးလုံးပေးတဲ့ဟာတွေကိုတို့ကိုလည်းအမတို့ကိုပေးရမှာတို့ကိုပေးပြီးတော့မှစီးရအောင်မှာအုတ်ချိုးကြီးကပြောလို့စီးရပထမထားရမှာကိုစီးရကိုဒုတိယလုပ်ပလိုက်ပြီးတော့အဲ့ဒီအာနာပြန်ရအောင်တဲ့ခါမှာအစစ်အသင်ဖြစ်တယ်အောင်သွားတိဆောက်လိုက်တဲ့မဟာဗျူဟာအမှားပဲအဲ့ဒီအမှားကိုမှားပြီးရင်မှားတာဘာဖြစ်လာလဲဆိုတော့အဲ့ဒီမတူဘူးဆိုရန်သူလို့တတ်မိုက်တာတိတ်ဆိုးသွားတာဆိုးသွားပြီးတော့ရင်အခုဆိုလို့ရှိရင်အဲဒုတိယထပ်မှားတာဘာဖြစ်လဲဆိုရှင်အခွန်လေးကောက်တယ်ခင်ဗျာအခွန်လေးကောက်တယ်ဗျာလူထုရှိရနောက်တစ်ခါတယံစားတတ်တဲ့ရောင်းစားတယ်ရွှေတွင်းတွေတူးခွင့်ပေးတယ်နော်အစ်စ်တွေထုတ်ခွင့်ပေးတယ်အဲ့လိုပေါ့အခုမျိုးစုံကိုကောက်ပြီးရောမင်းတို့ပါတုံးလုံးကြီးတဝက်ယူငါတို့တဝက်ပေးအင်ဂျီဘိုးဆိုပြီးရောအဲ့လိုလှုပ်လိုက်တဲ့အခါမှာအကျန်တဲ့လူတွေကခင်ဗျဘာမှလှုပ်လို့မရလှုပ်တာမှအရေးကြီးပါဆိုတော့အဲ့ဒီမှာအဲ့ဒီအမှားပဲအဲ့ဒီအမှားကိုကျွန်တော်တို့ကဒါပြင်ဗဒါမင်းဒါကိုဘယ်လိုကုစားရမလဲဆိုတဲ့အခါကျတော့ကျွန်တော်တို့ကကုစားတဲ့နည်းရှိပါတယ်ဒါစိတ်ဓာတ်ပဲဒါအဲ့ဒါဘုံရန်သူကိုငါတို့စူပုံတိုက်ရမယ်ဆိုတဲ့စိတ်ဓာတ်ထားလို့ရှိရင်ကျွန်တော်အဲ့ဒါဖြည့်ရှင်းလို့လွယ်လွယ်လေးပဲဘာမှမကပ်ဘူးဘာမှလည်းလူလောက်တာမူနဲ့မူဆိုတာလူလောက်တာပဲလေလူကပြန်ပြင်ရတာပဲဒါဘာခက်ခဲတာမဟုတ်ဘူးအဲ့ဒါဘုံရန်သူကိုမျက်ခြေမပြတ်ဘူးပဲအရေးကြီးတယ်အဲ့ဒါကတော့ဘာလဲဆိုစည်ရင်ကိုပထမထားဒါပဲစည်ရင်ပထမထားနိုင်ငံရေးအုပ်ချုပ်ရေးကိုဒုတိယထားအဲ့ဒါကိုပါသုံးလုံးနေပါညာဆိုတာတွေကိုနော်ခဏရက်ထားလိုက်တက်ထားလိုက်ပြီတော့စစ်တိုက်ဖို့ဦးစားပေးပြီးရောအဲ့စစ်တိုက်တဲ့အဖွဲ့တွေကနေပြီးရောအုပ်ချုပ်ရေးနိုင်ငံရေးတွေကိုကိုင်းသွားတွဲကိုင်းသွားလိုက်ပေါ့နော်အဲ့အဲ့လိုပေါ့စစ်မတိုက်ဖဲနဲ့မင်းတို့ကစစ်တိုက်ငါတို့ကအုပ်ချုပ်မယ်အဲ့လိုတော့မရအဲ့လိုဆိုရင်တော့မရဘူးအဲ့အဲ့ဒီဟာပဲအဲ့ဒါလေးဟိုအဲ့ဒီဟာလေးပြင်လိုက်ရင်ကျွန်တော်တို့အဲအဲ့ဒီဟာစကိုင်းကဘာမှခက်ခဲဖြစ်စရာအကြောင်းမရှိဘူးညှို့ညွတ်သွားမှာပဲအဲ့အဲ့လိုလည်းပဲကျွန်တော်တို့တွေးလို့ရတယ်ပေါ့အဲ့တော့ဒီစကိုင်းစီရေးကိုတော့စကိုင်းရဲ့စီရေးညညူရေးကိုတော့ဘောနောကျွန်တော်ပြောတဲ့တပ်ပေါင်းစုဖွဲ့တဲ့ပထမအဆင့်မှာတပ်ပေါင်းစုကပဲခြံရမယ်ကျွန်တော် NUG တခုလေးကခြံလို့မရတော့ဘူးเนาะ
NUG ခေါင်းဆောင်သော NUG ပါဝင်သောပထမအဆင့်တပ်ပေါင်းစုပြီးမ ాయి တပ်ပေါင်းစုဖွဲ့ပြီးတော့အဲ့တပ်ပေါင်းစုကစခိုင်းတိုင်းကိုကန်ရမှာနော် NUG ကခုလုတ်တယ်လို့ပဲပါတုံးလုံးကဆက်ကန်လို့ကတော့မရအဲ့ဒါတော့မရဒါမှမဟုတ်တပ်ပေါင်းစုဖို့အရေးကြီးတယ်အရေးကြီးတယ်ဆိုတာကအကြောင်းမဲ့ပြောနေတာမဟုတ်ဘူးအဲ့လိုအပ်ချက်ရောအကောင်တော့ကျွဲကူးရေပါအကုန်ပါသွားမှာပါသွားမှာအဲ့တပ်ပေါင်းစုအောက်မှာစခိုင်းတိုင်းကိုထားပြီးတော့တပ်ပေါင်းစုကနေကန်သွားအဲ့ဒီဟာအဲဟိုဟိုဟိုကအကုန်ပြီးပဲပါတီဇွဲထားလို့ကတော့မရဘူးဘုံရန်သူကိုတိုက်တဲ့နေရာမှာပါတီဇွဲထားပြီးတော့တိုက်လို့မရဘူးเนาะစီနိုင်ဖို့ပဲအဓိကထားရမယ်အဲ့အဲ့ဒီလိုကျွန်တော်တို့ကတော့ဒီလိုသခိုင်းတိုင်းနဲ့ပတ်သက်လို့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာအဲ့ဒီကိစ္စမှာပေါ့ဆရာရေစုံကမယောက်လိုင်းရဲ့အနေထားဘက်ကိုသွားလိုက်ချက်ပါနဲ့နည်းနည်းသူ့ရဲ့အနေထားကဘယ်လိုရှိလဲသူ့ကိုတရုတ်ကကြားခံပေးပေမဲ့သူကဝပြန်ပြီးတော့ဟာလာသူဆုံညုံထားတဲ့နယ်မြေတွေကိုအခုသူပြန်ယူမယ်လို့သူကြွေးကြော်နေတာရှိတယ်သူပြန်ရနိုင်အောင်မလဲသူအရင်လိုအနေထားမျိုးကိုပြန်ရောက်ရှင်နေတယ်လို့ထင်တယ်ရောက်နိုင်မှာအောင်မလားဆရာအဲ့ဒါတော့အဲကျွန်တော်တို့ရဲ့ဟိုစီးရေးနိုင်ငံရေးအမြင်ပေါ့ဒုရုထောက်ခံမှုအချိန်ရောက်ရှိနေတဲ့အနေအထားမှာတော့အဲ့ဒါဘလုံးမမဖြစ်နိုင်ပါဘူးအဲ့ဒါတော့ဘလုံးမမဖြစ်နိုင်ပါဘူးသို့သောရန်သူအထင်သေးရောမရဘူးသူကလည်းခင်ဗျစစ်မှုထမ်းဥပဒေတွေနဲ့စူးစောင်းစစ်သားတွေစူးစောင်းနေတာတလကို9,000တော့တလကိုနော်အဲတလကို9,000နှုန်းနှုန်းနဲ့သူကလည်းပဲစစ်သားတွေကစုနေတာစုနေတဲ့အခါကျတော့အဲ့ဒါတွေကလည်းနဲရမဟုတ်ဘူးခင်ဗျာဘာပဲဖြစ်ဖြစ်သူကတနက်ကင်ပြီးရပြစ်မှာပဲလေနောက်တော့မှသာခင်ဗျာတိုက်ပွဲကြရင်ကြတယ်လက်ချရင်ချပဲလောလောဆယ်ဆယ်လီအင်အားနဲ့ခန့်တိုက်နေမှာပဲသူ့မှာတိုင်းနယ်ပြည်နယ်မြို့တော်ကြီးတွေရှိတယ်မြို့တော်ကြီး14ခုကိုင်းထားတယ်နောက်တကရေတပ်လေတပ်စခန်းကြီးသူ့လက်ထက်မှာရှိတယ်နောက်တော့ကပ္ပစတွေရှိတယ်အဲ့ဒါတွေရှိတယ်ခုလိုတရုတ်လိုအင်းနဲ့အားနဲ့နိုင်ငံတကာဝိုင်းထောက်ခံတာလေ2020ရွေးကောက်ပွဲကြီးကိုသူလုပ်အောင်မယ်အဲ့ဒါလေအာဆီယံနိုင်ငံတွေကအသိမှတ်ပြုံးမယ်အမေရိကန်လည်းရွေးကောက်ပွဲတွေနဲ့ရှုတ်ချက်ခတ်နေတယ်နောက်ဘယ်သူတက်မှန်းလဲမသိသေးဘူးနော်အဲ့လိုအနေထားတွေမှာကမ္ဘာနဲ့ဒီပတ်ဝန်းကျင်နိုင်ငံတွေကလည်းဘလို့ဖြစ်နေလဲဆိုတော့ခင်ဗျအမေရိကန်ဒီမိုကရေစီတွေပဲခင်ဗျအာဏာရှင်တွေပဲခင်ဗျလည်းတရုတ်တို့ဗီယက်နမ်ကမ္ဘောဒီးယားလာအိုထိုင်းတို့ဆိုတော့လည်းတက်ဝက်ပဲဆိုတော့အဲ့ဒီလိုနိုင်ငံအတူတူနဲ့အနူနူတွေဖြစ်နေတဲ့အခါကျတော့ဒါသူ့မှာလဲခင်ဗျဟလာဒေဝရမှာလဲအပေါင်းသင်းတယ်ပဲညီဆိုတော့ကျွန်တော်ရန်သူကိုရှော့တွက်လို့မရဘူးဒါကြောင့်မလို့ကျွန်တော်ကတပ်ပေါင်းစုနဲ့ဖွဲ့ပြောကျွန်တော်တို့ NUG တခုနဲ့တိုက်နေလို့မရဘူး NUG ကခင်ဗျ၄နှစ်ရှိနေပြီအခု၄နှစ်ထက်ရောက်လာပြီခင်ဗျဘာများ130 20ခွန်ဟလာဒေါ်လာညီအောင်သုံးဘွယ်ဒေါ်လာရေးကျွေးတော့ထပ်ပြီးတော့노ကြားလာလားနှမဆိုရင်ကျွန်တော်တို့ကတော်တော်ခက်နေပြီအဲ့တော့မလို့ကျွန်တော်တို့က NGO တခုတည်းနဲ့တော့မဖြစ်တော့ဘူးဆိုပြီးတော့ဒီတပ်ပေါင်းစုကိုကင်ရတာတပ်ပေါင်းစုနဲ့တိုက်မှရမယ်လို့ပြောတာအဲ့တော့မင်းအောင်လိုင်ကပြန်ယူမလားမယူမလားဆိုတာကျွန်တော်တို့ဘက်ကလည်းဒီတိုင်းထိုင်းကြည့်နေတော့မရဘူးလေထိုင်းကြည့်နေတော့မရဘူးသူ့မှာလည်းခုနဒေဝရမှာလည်းအပေါင်းနဲ့အသင်းနဲ့အဲ့ဒါမျိုးလေးရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကတော့သူ့ကသူလှုပ်ပေါ့ဗျာသူလည်းပဲသူ့ကသူစူးစမ်းကျွန်တော်တို့ကလည်းကျွန်တော်တို့အလုပ်တွေကျွန်တော်တို့လုပ်နေရမှာနော်ဟာကဘဝင်မြင့်နေပြီးတော့ငါရွေးကောက်ပွဲ2000နိုင်ထားတဲ့လူပဲငါပဲအုပ်ချုပ်မယ်ငါကလူတုထောက်ခံတယ်ငါဘယ်ကောင်ပြောတာမှနားမထောင်ဘူးဟဲ့လားငါတို့ကအခုအခြေအနေတော်တော်ကောင်းနေပြီကြာလဲကြာပေါ့ကြာလဲဘယ်တက်နိုင်လဲဒါကတော့ပြောအတနေ့တော့ရမှာဟာကျွန်တော်တို့ကတနေ့ရလို့မရဘူးလူငယ်တွေအိမ်ပြန်ချင်းနေပြီလူတွေလည်းပြည်သူတွေအရန်နားနေပြီတနေ့တော့နိုင်မှာပဲဆိုတာမဖြစ်ဘူးလေရန်သူကလည်းငုတ်တုထိုင်ကြည့်နေမှာလားကျွန်တော်တို့တနေ့တော့နိုင်မှာပဲဆိုတာကိုခဏ तू ကငုတ်တုထိုင်ကြည့်နေတော့ကြောင်းမဟုတ်ဘူး तू ကလည်းတိုက်ဒီမှာဒါကြောင့်မလို့မင်းအွန်လိုင်းကပြန်ရမလားမရမလားဆိုတာကျွန်တော်တို့ဘောမှာလည်းမူတည်တယ်အဲအဲ့လိုကျွန်တော်ကတော့ဟိုဒီနှစ်ဖက်အမြင်နဲ့ပြောမှပြည်စုံမယ်လို့ကျွန်တော်တော့မြင်ပါတယ်ဗျာအဲ့လိုလေဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးအခုတပ်ပေါင်းစုဟိုဖွဲ့စည်းရေးတွေရှိတယ်အဲ့ဒါဆက်အနိုင်တိုက်ရေးကိစ္စတွေရှိတယ်ပေါ့နော်အဲ့တော့ဆရာအခုပြောသွားတဲ့ထဲထဲမှာလည်းပြည်တွင်းမှာရှိတဲ့လူထုကလည်းအတော်လေးတော့နာနေပြီပေါ့နော်လူငယ်တွေလည်းအိမ်ပြန်ချင်ကြတဲ့အနေအထားမှာအခုပေါ့နော်နိုင်ငံတကာမှာရောက်နေတဲ့မြန်မာပြည်တော်တော်များများကတော်လှန်ရေးကိုဒီနေ့ဒီဆက်ပြီးတော့ကူညီနေဆဲဖြစ်တယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဆရာအဲ့တခုခုပေါ့နော်ဆရာ message တခုခုလောက်ပေးပေးပါအောင်ဆရာအဲ့ဒီကျွန်တော်တို့ဒီတပ်ပေါင်းစုဖွဲ့ရခြင်းအကြောင်းရင်းဟာကိုကနိုင်ငံတကာမှာရောက်နေတဲ့လူတွေကကျွန်တော်တို့ကိုကူညီဖို့အတွက်ကိုဒါကြီးစွာသောအခွင့်အရေးကြီးသူတို့မှလည်းရသွားတာကျွန်တော်တို့ကလည်းသူတို့အခွင့်အရေးကြီးရမှလည်းစိတ်ကနိုင်ပါပဲเนาะအဲ့ဒါတော့ဘာလဲဆိုတော့ပြည်ပရောက်တဲ့တည်းမှာပညာတတ်ဒီ
စီးပွားရေးလူမှုရေးပညာရှင်တွေနောက်စည်ရဲအတွက်ကြောင့်ရှိတဲ့88ကနော်မျိုးဆက်တွေအဲ့လိုအများကြီးပဲရောက်နေတာအဲ့တော့အဲ့ဒီလူတွေကနေပြီးတော့လူကိုယ်တိုင်ဟလာပါဝင်ပြီးတော့စည်ရဲအကြံပေးမယ်တိုက်ခိုက်မယ်ငွေကြေးလှူဒန်းမယ်အကြံဉာဏ်တွေပေးကြမယ်နော်အဲ့ဒီလိုအဲ့ဒီလိုကျွန်တော်လှုပ်ချင်အောင်ကျွန်တော်တို့ကူညီနိုင်တယ်ကူညီခွင့်လည်းပဲအဲ့လူကြီးကပေးစေချင်တယ်နော်ဟာငါမပါပဲနဲ့မင်းတို့လှုပ်ကြည့်စမ်းပါကွာနော်အဲ့လိုမာနမထားသင့်ဘူးတိုက်ပြီးမျက်နှာကိုထောက်ရှုပြီးတော့လှုပ်ဆောင်ပေးရမှာဘုံရန်သူကိုတိုက်ပြနေရမှာစိတ်ကောက်နေလို့မရဘူးနော်တကယ်လို့တပ်ပေါင်းစုကဖွဲ့မတိုက်နိုင်ဘူးဆိုရင်စစ်ကမနိုင်နေနိုင်နိုင်ဒိုက်တာကြာတာကြောင့်မို့ရှုံးသွားရင်ကျွန်တော်တို့ကသွားပြီနော်အဲ့ရှုံးသွားလို့တော့လုံးဝမပြူအဲ့တော့ဟဲ့လားအဲအဲ့တော့ပြည်တွင်းပြည်ပမှာလည်းပဲကျွန်တော်တို့ဒီကျွန်တော်တို့ရဲ့ညီညွတ်မှုကိုစောင့်ကြည့်နေတာပြည်တွင်းပြည်ပလည်းခဲ့တန်တမာကြီးကဒေါ်စမာနုလည်းပြောတယ်ပြည်တွင်းကလည်းလှုပ်ပြနိုင်မှာဖြစ်မှာတဲ့ကျွန်မတို့ကပြည်ပတန်တမာကြီးဆိုရင်တရားကြီးလုပ်နေလို့မရဘူးပြည်တွင်းကလည်းအခုလှုပ်ပြနိုင်မှာဖြစ်စစ်နယ်အောင်လှုပ်ပြနိုင်မှာဖြစ်မယ်ဆိုစကားကြီးတာဒါတည်းကအပန်နေပဲဗျနော်အဲ့တော့မလို့အတပ်ပေါင်းစုဖွဲ့နိုင်မယ်ဆိုရင်ကျွန်တော်တို့ကအဲကျွန်တော်တို့အောင်မြင်မှာဖြစ်တယ်လို့မဖွဲ့နိုင်ဘူးမအောင်မြင်ဘူးဆိုရင်ပြည်တွင်းကလည်းပဲစည်းရုံးမှုပြတ်ပြီးစိတ်အားငယ်သွားပဲပြီးမှလည်းအထင်သေးသွားမယ်အထင်သေးသွားရင်ဘာရစရလဲဆိုတော့နိုင်ငံတကာအကူအညီတွေကျွန်တော်တို့ထင်သောရမှာမဟုတ်ပါဘူးအလှတန်းနေတယ်ယော့သွားနေတယ်အဲ့ဒါကြောင့်မလို့တပ်ပေါင်းစုဖွဲ့စည်းရေးမှာအောင်မြင်အောင်ကျွန်တော်တို့လုပ်အောင်ပဲပြီးမှရောက်နိုင်ငံသားတွေကလည်းဝိုင်းဝန်းအကူအညီပြတ်မယ်အဲ့လိုအကူအညီပေးဖို့အောင်လည်းပဲအယူရဆဖွင့်ပေးရမှာနော်အဲ့တော့ပြောကြသဏ္ဍာန်ဆိုလို့ရှိရင်ဒီ NUG စပြီးတော့ဖြစ်လာတဲ့ဥစ္စာကိုနိုင်ကနော်သူတို့အာဏာသိမ်းပြီးချင်းဘာလို့မှမသိဘူးအကြောင်းဒီလိုပဲဖြစ်နေနော်လူတွေကဆန္ဒပြတယ်ဆန္ဒပြတယ်ပြစ်တတ်တယ်နောက်တစ်ခါစခိုင်းတန်းကနေစပြီးတော့ LPDF တွေကနေပြီးတော့စတိုက်တယ်တိုက်ရင်းကနေပြီးတော့ NUG ဆိုပြီးတော့ဖွဲ့ပြီးတော့သူတို့လက်ထုတ်တာပဲဒါတော့ရှိကိုဖျက်သိမ်းလိုက်ပြီးကျွန်တော်စည်ရင်းနဲ့ပဲတိုက်တော်မယ်ဆိုတော့အဲ့ဒီနောက်မှ तू ကလိုက်ရတာဒါမလို့အဲ့လို energy ကစကြီးညာကြီးညာချင်းကျွန်တော်ပထမဆုံးထောက်ခံတာပဲကျွန်တော်ပထမဆုံးထောက်တယ်ကျွန်တော်လည်း၃ချိန်တည်းတည်းလာရှာတာဖတ်တာပဲအဲ့ဒီကထောက်ခံလို့ဒီတဲ့အထိလဲကျွန်တော်ကအဲ့ဒီ energy ရဲ့မူဝါဒကိုထောက်ခံတော့မယ်ထောက်ခံစေနောင်လဲထောက်ခံတယ်ကျွန်တော် energy ကိုဆန့်ကျင်ပြီးတော့ပြောနေတာမဟုတ်ဘူးနိုင်ကျင်လို့သာအပြုသဘောနဲ့ပြောနေတာကျွန်တော် energy ရဲ့မူဝါဒတွေတသွေးမသိနဲ့နဲ့လေးမှတော့ကျွန်တော်မသွေးဖြစ်ဘူးကျွန်တော်အဲ့ဒါကိုနော်ဟိုမလုပ်ဘူးကျွန်တော်ဆန့်ကျင်အဲ့ဒါအဲ့ဒါကြောင့်မလို့ကျွန်တော်ပြောချင်တာတော့ဒီတစ်ခါတော့ဟာတပ်ပေါင်းစုဖွဲ့စည်းမှာ NUG ကသဘောထားကြီးကြီးနဲ့နော် तू ကပဲဖိတ်ခေါ်ရမှာ तू ကဖိတ်ခေါ်ရမှာဟာမင်းတို့လာရင်လည်းကောင်းလာမလာချင်လည်းနေအဲ့လိုလို့မရဘူးအဲ့တော့မှပြည်ပလူတွေကလည်းဝင်လို့ရမယ်လေပြည်တွင်းရဲ့လူတွေလည်းဝင်လို့ရမှာကျွန်တော်တို့မထည့်ပါနဲ့ကျွန်တော်အသက်ကြီးပါပြီသို့တော့အကြံဉာဏ်ပေးပါဆိုရင်ပေးမယ်စာနဲ့ပေးပါဆိုလည်းပေးမယ်နော်မဟုတ်ဘူး message စီနဲ့စာတိုင်းရေးတင်ပါဆိုလည်းတင်မယ်တင်မယ်ဘယ်လိုလုပ်မယ်ဘာညာဆိုတော့အကဆုံးကျွန်တော်ကကူညီပေးမှာပဲပြည်ပရုပ်တရားလဲတယောက်မှခင်ဗျမကူညီရဲနေရလို့ရှိမှာမဟုတ်ဘူးကူညီကြမှာပဲသို့တော့ဒီစူးစီးတဲ့လူရဲ့ဟာတိတ်အရေးကြီးတယ်အဲ့ဒီဟာတော့ကျွန်တော်တိတိချာပြောချင်ပါတယ်ဗျာဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့တော့ဆရာနောက်ဆုံးအနေနဲ့ပါ message ထပ်ပေးခြင်းတလဲဆရာကျမတို့အချိန်တိုင်းတာရဆိုရင်ကျမတို့ဒီမှာရရတော့မယ်ပေါ့နော်ဆရာတိကျပေးခြင်းနဲ့ message တစ်ခုခုရှိရင်ပေးပေးပါဆရာအခုဥစားလဲရာဒူးယူနေရာယူပြီးတော့တပ်ပေါင်းစုဖွဲ့ဖို့လို့ပြောနေရတာမဟုတ်ဘူးစစ်မနိုင်လို့စစ်နိုင်အောင်ဒါပေမဲ့စစ်မနိုင်ဘူးဆိုတဲ့အခါကျတော့မင်းကကုလတို့အတွင်းကဟိုမျိုးသိဒီမျိုးသိတို့တိတ်နာပဲလို့ပြောမယ်အဲ့ဒီလောက်တဲ့မရဘူးမရဘူးဒါက EOO တွေအကူအညီနဲ့ EOO တွေတိုက်ပြီးတော့နိုင်တာတွေက90%ကိုကျွန်တော်တို့ကဘာနိုင်လို့လဲရန်သူလည်းမှာအများကြီးရှိတယ်ရန်သူအများကြီးတိုက်ရအောင်ပါအဲ့တော့မလို့ကျွန်တော်တို့ကဒီတပ်ပေါင်းစုဟာစစ်မနိုင်လို့နော်စစ်နိုင်အောင်လို့ဖွဲ့ရတာဖြစ်ပါတယ်။နောက်ဒီတပ်ပေါင်းစုကြီးဖွဲ့စည်းခြင်းအားဖြင့်ဖက်ဒရယ်တပ်မတော်ဖွဲ့စည်းရေးမှာလည်းကောင်းဖက်ဒရယ်နိုင်ငံနောင်တည်ဆောက်ရေးမှာလည်းကောင်းအထောက်အကူရပါတယ်။တကယ်လို့ဆိုတာတပ်ပေါင်းစုမဖွဲ့နိုင်ဘူး။အောင်မြင်စွာမလုပ်နိုင်ဘူး။ဥပဒေမလုပ်နိုင်ဘူးဆိုရင်ကျွန်တော်တို့ကဖက်ဒရယ်နိုင်ငံဖြစ်ရမယ့်အစား compatriot တွေဖြစ်ကုန်လိမ့်မယ်။ compatriot တွေအကုန်ဖြစ်ကိုယ့်ဟာကိုယ်ပဲတည်ကြလုပ်ကြတော့မယ်။ဒီပြည်မကြီးကိုထားပစ်ခဲ့တော့အဲ့အဲ့အမျိုးတွေအန္တရာယ်ရှိတယ်နော်အဲ့တော့နောက်တစ်ခုကတော့ပေါ့လေစစ်ဖြစ်နေတဲ့အချိန်မှာနိုင်ငံရေးကိုအဲ့လောက်ကြီးဦးစားမပေးပါနဲ့စစ်ဖြစ်နေတဲ့အချိန်မှာဒါနိုင်ငံတကာသူတွေလည်းဒီတန်းပြောပါတယ်နော်စစ်ဖြစ်နေတဲ့အချိန်မှာစစ်ရေးကိုသာဦးစားပေးပါနော်နောက်ဆုံးအဓိကချုပ်ကတော့အနာဂတ်ကိုမျှော်ကိုးပြီးတော့ကျွန်တော်ညှိညွတ်ကြပါ
ဘုံရန်သူကိုစူပေါင်းအားနဲ့တိုက်ကြပါပါတီဆိုတဲ့နိုင်ငံကြီးတွေကိုရှော့ပြီးတော့ဒါတွေကတော့စစ်နိုင်ပြီးမှပဲဆက်လုပ်ကြပါနော်ဆက်လုပ်ကြပါ EOO တွေကလည်း NLD အာဏာပြန်ရရေးတဲ့စစ်အစိုးရကိုတိုက်ပင်းနေတာမဟုတ်ပါဘူးစစ်အာဏာရှင်တွေပြုတ်တုံးရေးတွေ EOO တွေတိုက်နေတာပါကျွန်တော်ဗမာလူလူတရားလုံးကလည်းဒီတိုင်းပါအဲ့ဒီသဘောထားကို NLD NUD တွေကလည်းပဲအဲ့လိုခံယူပြီးတော့နော်ပါတီစွဲစိတ်နိုင်ငံရေးစိတ်တွေကိုရှော့ပြီးတော့စစ်ကိုသာအနိုင်တက်ယူတဲ့လုံမန်းပါဥဆောင်ပါကြိုးပမ်းပါလို့ကျွန်တော်တောင်းပန်မြစ်တရခံနေပါတယ်ခင်ဗျာဟုတ်ကဲ့ကျမတို့ဒီနေ့ဆွေးနွေးခဲ့တာကတော့ဒီတပ်ပေါင်းစုဖွဲ့စည်းရေးဟာဘယ်လောက်ထိအရေးကြီးလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့ကြတာဖြစ်ပါတယ်ဆွေးနွေးပေးတဲ့ဆရာဦးကြည်မြင့်ကိုလည်းဒီပေကနေအကျေးဇူးတင်ပါတယ်ရှင်ကျမရေမြတ်ရေးပါ